ကျွန်တော်တို့ဥစ္စာကတော့အန်ဂျီလက်မှတ်မထုတ်ခင်မထုတ်ခင်ဒီကျွန်တော်တို့ဒီတခိုင်တက်တော့ပါဝင်ကျွန်တော်တို့ညီတော်မဟာမိတ်ပုံးခွေးကဒီ အဓိကကတော့အဲ့လိုလုပ်တဲ့ဥစ္စာကတော့အားလုံးပါဝင်ရေးဆိုတဲ့မူကိုအစိုးရဘက်ကနေပြီးတော့ဒါဥစ္စာပေါ့နော်ဒါချိုးဖောက်တာဖြစ်တယ်နော်အစိုးရဘက်ကနေပြီးတော့လက်မခံတာဖြစ်ဆိုတော့ညီညာရေးတိကျကိုဆောင်ရွက်တဲ့အခါတော့ all inclusive ကိုပြောထားတဲ့အဲ့ဒီအားလုံးပါဝင်ရေးဆိုတဲ့မူကိုဒါအစိုးရဘက်ကနေပြီးတော့ပြောမယ်ဆိုလို့ရှိရင်ဒါချိုးဖောက်လိုက်တာဖြစ်စီလိုက်တာဖြစ်တယ်အဲ့ဒီကလေးကစပြီးတော့ညီညာရေးလုပ်ငန်းစဉ်ဟာကမကမဖြစ်လာတယ်လို့ပြောလို့ရတယ် ဆိုတော့ကျွန်တော်တို့ဘက်ကလည်းပဲဟိုအဲ့ဒါကြောင့်မလို့ဒီခံစစ်ဥစ္စာပေါ့နော်ဒီပြန်ပြီးတော့ခုခံတိုက်ခိုက်ရုံမှာပါခဏလေးမှရှိဘူးဆိုတဲ့အနေထားကိုကြောက်လာတာဒီကအကြောင်းရင်းကတော့ဗမာအစိုးရနဲ့ဗမာစစ်တပ်ဖက်ကတော့သူတို့ရဲ့ဒီတင်းမာတဲ့သဘောထားတွေကြောင့်လို့ပြောလို့ရတယ်တင်းမာတဲ့သဘောထားဆိုတဲ့ဥစ္စာကတော့မကြခင်ကမှသူတို့ဘက်ကထုတ်ပြောလာတဲ့နော်ဒီ ရခိုင်တပ်တို့အေကိုရခိုင်ပြည်မှာလက်မခံနိုင်ဘူးเนาะတိုင်းစားကိုပြန်နေရမယ်ဆိုတဲ့ဥစ္စာမျိုးနောက်ပြီးလို့ရှိရင်ဒီ CNL ကိုလည်းပဲအဲ့ဒီပလောင်ကိုပဲအုပ်ချုပ်ခွင့်ရတဲ့တန်းနမ်းဆန်နဲ့မန်တုံမျိုးတွေဖြစ်မှာပဲနေရမယ်ဆိုတဲ့ဥစ္စာမျိုးနောက်ပြီးတော့ဒီဟိုကိုကန့်ကိုကြာလို့ရှိရင်လည်းဟွန်အိုင်းဒေတာတွေမှာပဲသွားနေပါဆိုတဲ့ဥစ္စာမျိုးဒါတွေကနေပြီးတော့ဟိုတစ်ဖက်ကနေပြီးတော့လုံးဝလက်မခံနိုင်တဲ့ဒါဥစ္စာပေါ့နော်အပြောအဆိုမျိုးဖြစ်တယ်ဒါကညီညာရေးကိုဥတည်တဲ့အပြောအဆိုမျိုးဟုတ်
ာကိုလက်ခံပြီးတော့မှနှစ်ဦးနှစ်ဖက်တာမြန်မြန်တက်တာနေပြီးတော့ဟိုစဉ်းစားပြောဆိုဖို့လိုတယ်ဒါမှပဲတစ်ဖက်နဲ့တစ်ဖက်ယုံကြည်မှုတွေရလာပြီးတော့နော်ဟိုကျွန်တော်တို့ဒီညီညာရေးလုပ်ငန်းစဉ်တွေကိုရှေ့ဆက်ပြီးတော့ဆွေးနွေးနိုင်မှာဖြစ်တယ်ဒီမိုကရေစီအစိုးရခေတ်မှာကျွန်တော်တို့ဦးသိန်းစင်အစိုးရလက်ထက်ကတည်းကပိုဆိုးတဲ့အနေအထားမျိုးနဲ့ကျွန်တော်တို့ကျင်းဆိုင်နေရတယ်ပြောမယ်ဆိုလို့ရှိရင်ဒီကျွန်တော်ကကျွန်တော်အရင်ပြောခဲ့တယ်လို့မျိုးပေါ့နော်ဒီ Pacific Japan ခေတ်ဒီအင်္ဂလိပ်ကိုလိုနီခေတ်ထဲအခုဒီဗမာစစ်အာဏာရှင် Pacific ဝါဒရဲ့အောက်မှာကျွန်တော်တို့ကနေပြီးတော့ပို့ပြီးတော့ဒုက္ခရောက်လာတယ်အဲ့ဒါကြောင့်မို့လို့ကျွန်တော်တို့ကဟိုတခြားနိလာနဲ့လုံးဝမရှိတဲ့အတွက်ကြောင့်မို့လို့ဒီလိုမျိုးဒီဥစ္စာပေါ့နော်ကိုယ့်ကိုယ်ကိုခုခံကာကွယ်ရေးကိုကျွန်တော်တို့လုပ်ရတာနောက်တစ်ဖက်မှာလည်းပဲဒီဗမာစိုးရအဆက်ဆက်ကနေပြီးတော့နော်သူတို့နေပြီးတော့စေတနာမရှိလို့ပဲဖြစ်ဖြစ်သူတို့စီမံခန့်ခွဲဖို့မတက်လို့ပဲဖြစ်ဖြစ်ကျွန်တော်တို့ရခိုင်ဒေသကအချစ်တော်အရှမ်းမှာအစင်းဆုံးဖြစ်သွားပြီเนาะပြောမယ်ဆိုလို့ရှိရင်ဒါစုပ်ပြတ်တတ်တော့ဆိုတော့အဲ့ဒီအနေထားကိုရခိုင်ဒေသကိုကိုယ်တိုင်မတီထောက်ရင်မရတော့ဘူးဆိုတော့အနေထားအောက်မှာကျွန်တော်တို့ကဟိုပို့ရခိုင်ဒေသကိုပြန်ပြီးတော့တီထောက်ဖို့အတွက်ကြိုးစားတာအဲ့လိုတီထောက်ဖို့ကြိုးစားတဲ့နေရာမှာเนาะဒီကျွန်တော်တို့ရဲ့ဒီရခိုင်တပ်တော်เนาะအာဂန်အာမီကဒါမရှိမဖြစ်လို့အတဲ့ institution ဖြစ်တယ်။ဘာဖြစ်လို့လဲဆိုလို့ရှိရင်ရခိုင်ဒေသရဲ့လုံခြုံရေးကိုအပြည့်အဝရခိုင်တွေကတာဝန်ယူနိုင်မှပဲကျွန်တော်တို့ဒေသရဲ့အနာဂတ် funding တိုးတက်ရေးနော်လုံခြုံရေးနော်အဲ့ဒါတွေကိုကျွန်တော်တို့အာမခံနိုင်မှာဖြစ်တယ်။ဆိုတော့ဒါကြောင့်မို့လို့ရခိုင်တပ်တို့အေအေဟာရခိုင်ဒေသမှာမရှိမဖြစ်ရှိရမယ့် institution ဖြစ်တယ်။ဒါကိုဗမာအစိုးရကသဘောတူတည်ဖြစ်စေမတူတည်ဖြစ်စေကျွန်တော်တို့ကတော့ဒါရခိုင်ဒေသကိုရခိုင်တပ်တော်ကအပြည့်အဝလုံခြုံရေးကိုတာဝန်ယူနိုင်တဲ့ဒီဆက်ပြီးတော့လုံဆောင်သွားဖို့အတွက်ကျွန်တော်တို့ရခိုင်တွေအလုံးကတန်တိချာချထားတယ်။ဥမာပြောရမယ်ဆိုလို့ရှိရင်ဗျာကျွန်တော်တို့ခုရခိုင်တပ်တော်ကခေါင်းဆောင်တွေကိုနေပြီးတော့နော်ဒီ UNAA ကခေါင်းဆောင်တွေကိုသူတို့ကအကြမ်းဖက်မှုတကြေဥပဒေနဲ့သူတို့ဟိုမှာတရားစွဲထားတာရှိတယ်။ပြီးတော့နေပြည်တော်ကလာပါဆိုလို့ကျွန်တော်တို့ကဘယ်သူအမှားခံချက်နဲ့သွားမှလဲနော်ဒါကတစ်ချက်နောက်ပြီးတော့ဟိုအခုငါကပြောတယ်ပြောတဲ့ဒီဥစ္စာပေါ့နော်တစ်ဖက်တည်းဆိုလို့နေတဲ့ဥစ္စာမျိုးသူတို့လိုချင်တဲ့ပုံစံခွဲထည့်ကိုဖြစ်တဲ့ဥစ္စာမျိုးပြောမယ်ဆိုလို့ရှိရင်အပြစ်ခတ်ရစေမယ်နော်အပြစ်ခတ်ရစေမယ်ဆိုလို့ရှိရင်ရောက်တဲ့နေရာကကြားထားနော်ဒါဘီလာတွေပဲရ
ရောက်တဲ့နေရာကနေပြီးတော့ပြစ်ခတ်ရခါပြီးလို့ရှိရင်နိုင်ငံရေးကိစ္စကိုဆက်ဆွေးမယ်ဟိုတကယ်လို့ဥစ္စာပေါ့နော်နိုင်ငံရေးကိစ္စကိုဆက်ဆွေးနေလို့အဆင်ပြေလို့ရှိရင်တော့ဒါရေရှည်တည်တတ်ဆိုင်ရေးတဲ့ညီညာရေးကိုရမယ်တကယ်လို့အဆင်မပြေဘူးဆိုလို့ရှိရင်တော့ဆက်တက်ရပါဗျာနော်ဒါပဲရှိတယ်ဆိုတော့ကျွန်တော်တို့ကအဲ့ဒီဥစ္စာကိုပြောနေတာဒါလွေလွေလေးပါတကယ်လုံးမယ်ဆိုလို့ရှိရင်ပြေးပါတယ်အခုကဗမာစစ်တပ်နဲ့ဗမာအစိုးရကပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ကတော့ဟိုသူတို့ဘက်ကပဲရည်ရွယ်ချက်ကြီးကြီးနဲ့ညီညာရေးကိုဖျက်ဆီးနေသလားဆိုတဲ့ဥစ္စာတော့မှကျွန်တော်တို့တန်တရားဖြစ်မိတာရှိတယ်အော်ဒီဟာကတော့ဒါဥစ္စာပေါ့နော်ဒီဟိုသူတို့ရဲ့အကြောင်းပြချက်ပဲဖြစ်တယ်ကြာသူတို့ဒီဗမာစစ်တပ်တွေကနော်သူတို့တိုက်ခိုက်ခံရတဲ့အခါတိုင်းမှာအစိုးရပဲဖြစ်ဖြစ်စစ်တပ်ပဲဖြစ်ဖြစ်သူတို့ကအဲ့ဒီလိုမျိုးကိုအနည်းတန်းပေါ့နော်ဒီဟိုအဲ့ဒီအရှုံးကြီးရအများဆိုတဲ့ဥစ္စာမျိုးပေါ့နော်အဲ့ဒီလိုမျိုးတွန့်ပြန်တဲ့ဥစ္စာတွေရှိတယ်အခုလည်းသူတို့ကနေပြီးတော့အမူရေးစေဝါဥစ္စာပေါ့နော်ဒီခင်းချုပ်တဲ့စစ်ကိုနေပြီးတော့ဟို exit စစ်ကိုပြစ်သွားတယ်ဘာညာဆိုပြီးတော့အဲ့လိုမျိုးဟိုအကြောင်းပြတာရှိတယ်ဟိုစည်ရဲမှာကတော့နော်ဒါဟိုအကုန်သူနားလေတဲ့ကိစ္စပြနော်ဒါဟိုပြစ်ခတ်ကြပြီဆိုလို့ရှိရင်တော့ဘယ်နေရာမှာပါရှိတယ်ဘယ်ဟာကိုနေပြီးတော့မထိပါစေနဲ့ဆိုတဲ့ဥစ္စာမျိုးကတော့ဒါဟိုအဲ့ဒီတိုက်ခိုက်တဲ့အချိန်မျိုးမှာဒါတိုက်ပြီးတော့ဟိုထင်းချုံလို့တော့မလေဘူးပေါ့နော်ဒီတိတ်မကြခင်ကလည်းပဲအဲ့ဒီဥစ္စာပေါ့နော်ဒီချမ်းသာကွဲမှာနေပြီးတော့ဒါမွေးစွဲစဲုံတချို့အဲ့ဒီမှာသူတို့အဝေးစားမတည်လို့နေပြီးတော့ဒါဟိုဖမ်းဆီးပြီဆိုပြီးတော့အဖမ်းပြတဲ့ဥစ္စာရှိတယ်အဲ့ဒါတွေကိုဟိုသိသိလိုက်တဲ့အခါနေပြီးတော့အဲ့ဒီမှာတာမမှုတွေကိုယ်တိုင်ပါဝင်ပတ်သက်နေတဲ့ဥစ္စာတွေရှိတယ်။နောက်ပြီးတော့ဒီစစ်ကောင်းဆောင်တွေပါဝင်ပတ်သက်နေတာရှိတယ်။ဆိုတော့ဟိုအဲ့ဒီဥစ္စာတွေနောက်ပိုင်းကျလို့ရှိရင်တော့ဒါပိုင်ရှင်နဲ့ဖြစ်သွားတာပေါ့နော်ထုံးစံအတိုင်းတကယ်ရူဂျင်မနေပြီးတော့ဒီအကျန့်ဖြစ်တဲ့ဆိုတဲ့ဥစ္စာကိုနော်အတိတ်ကိုဖွင့်ဖို့လို့အကျန့်ဖြစ်တဲ့ဆိုတဲ့ဥစ္စာကပြည်သူလူထုနော်ဘာမှအပြစ်မရှိတဲ့ပြည်သူလူထုတွေကိုနော်ဥတည်ပြီးတော့နော်ဟိုတိုက်ခိုက်တာနှိုက်စင်းနှင်းပန်းတာအဲ့လိုမျိုးတွေကတော့ဟိုပြောမယ်ဆိုလို့ရှိရင်ဒါအကျန့်ခက်တာပဲကြာကျွန်တော်တို့ခိုင်ခွန်းမှာဆိုလို့ရှိရင်အခုနေပြီးတော့ဗာဖြစ်နေလဲဆိုလို့ရှိရင်ဥမာအခုဒီလက်ရှိမြန်မာမျိုးနဲ့ဖောင်တာရှောင်းဘက်မှာနော်အဲ့ဒီဖောင်တာရှောင်းအထက်ပိုင်းမှာပိတ်မိနေတဲ့ဒီသူတုံးဆောင်တော်ရောက်ရှိတယ်သူတို့ကနေပြီးတော့ဒီဘက်အောက်ဘက်မှာရှိတဲ့စစ်ကြောင်စခန်းကိုဆင်းလာရှင်ဒါမှစစ်တပ်ကနေပြီးတော့ပိတ်ဆို့ထားတယ်နော်လုံးဝမဆင်းရဘူးပြီးလို့ရှိရင်သူတို့ကလက်နေကြီးတွေနဲ့နေပြီးတော့အဲ့ဒီအရသားတွေနေတဲ့ရွာတွေကိုနော်ဆိုင်းပြီးတော့ပြစ်နေဆိုတော့ဒီဟာအကျန့်ဖြစ်တာပဲနော်ဟိုဘာမှနေပြီးတော့ဟိုမရှိတဲ့နော်လက်မမကင်တဲ့ပြည်သူကိုနေပြီးတော့ဒါလက်မကြီးတွေတဲ့နော်နောက်ပြီးတော့ဒီတိတ်မကြခင်ကအဲ့ဒီသမီးလိုက်ရွာပေါ့နော်သမီးလိုက်ရွာဟောင်းဘူးတောင်မျိုးနေမှာအဲ့ဒီသမီးလိုက်ရွာဟောင်းကိုရတိတောင်မျိုးနေနော်အဲ့ဒီရတိတောင်မျိုးနေဒီသမီးလိုက်ရွာဟောင်းကိုသူတို့နေပြီးတော့ဒီဗမာစစ်တပ်ကဝင်လာတနက်မပြစ်ပြီးတော့ဝင်လာတာနော်အဲ့ဒီရွာထဲမှာနေပြီးတော့အကုန်လုံးဒါတနက်မပြစ်ပြီးတော့ဝင်လာဆိုတော့အခုနကပြောကြလို့မျိုးတကယ်မြေကြီးမှာအကျန်းဖြစ်နေတာကဗမာစစ်တပ်ကအကျန်းဖြစ်နေတာဖြစ်တယ်။မယုံလို့ရှိရင်ကျွန်တော်တို့ကပြောပြပြီးတင်းမီဒီယာတွေကိုနော်လွတ်လပ်လပ်လပ်တင်းယူခွင့်ပေးလိုက်ပါနော်။ပြည်သူတွေနဲ့တွေ့ခွင့်ပေးလိုက်ပါနော်။အဲ့ဒီအခါကျလို့ရှိရင်အခြေကထွက်လာလိမ့်မယ်။ဘသူဟာအကျန်းဖက်တမစစ်စစ်လေဆိုတဲ့ဥစ္စာ။ဆိုကျွန်တော်တို့ကတော့ပြောမယ်ဆိုလို့ရှိရင်ဒါနော်ဗမာစစ်တပ်ဟာကျွန်တော်တို့ဒေသတွေမှာတကယ်အကျန်းဖက်တမစစ်စစ်ဆိုတဲ့ဥစ္စာကိုကျွန်တော်တို့အထောက်အထားအကူအညီနဲ့အကုန်လုံးပြောနိုင်တယ်။ကျွန်တော်တို့ပြောတာကခဏလေးဝိဇ္ဇာပေါ့နော်ဒါယုံကြည်ပါလို့ကျွန်တော်တို့ကမပြောလို့ပဲပြည်သူနဲ့ပြောပြီးတော့ပြေးလိုက်ပါပြည်သူကပြောပြပါလိမ့်မယ်ဆိုတော့ဘသူဟာအကြမ်းဖက်ကမလဲဆိုတော့အဲ့ဒါကြောင့်ကျွန်တော်တို့ဒါတခြားရင်းပြောလာတာဖြစ်တယ်မီဒီယာတွေကိုလက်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 တည်ယူခွင့်ပေးလိုက်ပါခင်ဗျားတို့အစိုးရကတကယ်ယုံကြည်ချက်ရှိလို့ရှိရင်ခင်ဗျားတို့ဘာဖြစ်လို့မလုပ်ရတာလဲဆိုတော့ကျွန်တော်တို့တခြားလို့မေးနေတာဖြစ်တယ်